မျက်လုံးတွေကသူမအမေရဲ့ဖက်နှက်ပေါ်ကြားရောက်သွားတဲ့အခါသူမစိတ်ပူသွားပြီးဒါတွေကငါအမေရဲ့ဖက်နှက်တွေပဲဦးလေးအိမ်အပြင်ဘက်မှာရောက်နေတာပါလားဒါပေမဲ့ဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲငါအမေကအမေရိကကိုသွားတာလေခုတော့ဒါတွေကငါအမေရဲ့ဖက်နှက်စစ်ဆိုတာငါဘယ်လိုတေချာနိုင်မလဲလို့ပြောလိုက်ပါတယ်အတန်ကြာတော့သူမရုတ်တရက်တတိယသွားပြီးဟုတ်တယ်ငါအမေရဲ့ဖက်နှက်ပေါ်မှာငါအထူးအမှတ်သားတစ်ခုလုပ်ထားခဲ့တာပဲလို့တွေးလိုက်ပါတယ်သူမဖက်နှက်ကိုကောက်ကင်ကြည့်လိုက်တဲ့အခါထိုအမှတ်သားကိုပဲတွေးလိုက်ရတာကြောင့်သူမအမေဟာသူမအဖေကိုလိမ်ပြောခဲ့တာဖြစ်ကြောင်းသဘောပေါက်သွားခဲ့ပါတယ်သူမအမေရိကကိုမသွားခဲ့ပဲဒီမှာနေရှိနေခဲ့တာပါဒါကိုတွေးပြီးဖက်နှက်ကိုမူလနေရာမှာပြန်ထားကသူမအဖေစီချက်ချင်းသွားခဲ့ပါတယ်ထို့နောက်အဖေဖြစ်သူစီသွားပြီးအမေကအဖေကိုလိမ်ပြောခဲ့တာအမေရိကကိုမသွားခဲ့ဘူးဦးလေးအိမ်မှာရောက်နေတာလို့ပြောလိုက်ပါတယ်အဖေကလည်းဒါပါစကားပြောတာလဲနင့်အမေကအမေရိကရောက်နေတာပါခဏလေးတင်ကပဲငါသူမနဲ့ဖုန်းပြောထားသေးတယ်လို့ပြန်ပြောပါတယ်တမီးကအမေရိကကိုမသွားခဲ့ပါဘူးဦးလေးအိမ်ပြင်မှာအမေရဲ့ဖက်နှက်ကိုငါခွတင်တွေ့ခဲ့တာလို့ပြောတော့အဖေကနင်ဘာတွေပြောနေတာလဲထိုဖက်နှက်ကတခြားသူရဲ့ဖက်နှက်လည်းဖြစ်နိုင်တာပဲလို့ဆိုပါတယ်သမီးကဆက်ဆက်ချင်းတော့ငါလည်းတခြားသူရဲ့ဖက်နှက်ဖြစ်မယ်လို့ထင်ခဲ့တာပါဒါပေမဲ့ငါအမေဖက်နှက်ပေါ်မှာအထူးမှတ်သားတစ်ခုငါလုပ်ထားခဲ့တာလေအဲ့ဒီအမှတ်သားကိုတွေးလိုက်ရတော့မှဒါငါအမေရဲ့ဖက်နှက်ဆိုတာတေချာသွားတာလို့ပြန်ပြောပါတယ်အဖေကကဲဟုတ်ပြီဒါဆိုဦးလေးအိမ်ကိုတွားကြည့်ရအောင်လို့ပြောပြီးသမီးဖြစ်သူနဲ့အတူဦးလေးအိမ်ဘက်ကိုထွက်လာခဲ့ကြပါတယ်ဦးလေးအိမ်ကိုရောက်တဲ့အခါသမီးကဖက်နှက်ကိုကောက်ကင်လိုက်ပြီးကြည့်ပါဦးဒါငါလက်နဲ့ကိုယ်တိုင်လုပ်ထားတဲ့အမှတ်သားပဲလို့ပြောပါတယ်အဖေကဖက်နှက်ကိုလက်ထဲယူကြည့်ပြီးခုတော့ငါလည်းဒီဖက်နှက်ကနင့်အမေဖက်နှက်ဆိုတာယုံသွားပြီးဒါပေမဲ့သူမဦးလေးအိမ်မှာဘာလုပ်နေတာလဲလို့ရေးရွတ်လိုက်ပါတယ်ထိုအချိန်မှာတော့ထိုမျိုးသမီးဟာသူမရဲ့ချစ်သူနဲ့အတူထိုင်နေပြီးဒီတစ်ချိန်တော့ငါတိတ်တော်တဲ့အစီအစဉ်တစ်ခုဆွဲခဲ့တာအမေရိကကိုတပတ်လောက်သွားမယ်လို့အကွက်ဆင်ပြီးလင်းယောက်ျားကိုလိန်ခဲ့တာလေလို့ပြောနေပါတယ်ချစ်သူဖြစ်သူကရင်မောပြီးမင်းပြောတာဟုတ်တယ်မင်းတကယ်ပဲမှရှိနေလဲဆိုတာတားကောင်ကဘယ်လိုလုပ်သိမှလဲလို့ဆိုပါတယ်အဖေကနင့်အမေစီခုပဲဖုန်းခေါ်ကြည့်မယ်ဆိုပြီးနံပါတ်ကိုချက်ချင်းနှိပ်လိုက်ပါတယ်ယောက်ျားဖြစ်သူစီကဖုန်းဝင်လာတာနဲ့အမျိုးသမီးကဖုန်းကိုကြည့်ပြီးငါယောက်ျားစီကဗီဒီယိုကောလာနေပြီလို့ပြောလိုက်ပါတယ်ချစ်သူကခုချက်ချင်းဖုန်းမကင်နဲ့ဦးခဏကြာမှအစီဝေးရောက်နေလို့ဖုန်းမကင်နိုင်တာပါလို့ပြောလိုက်လို့အကြံပေးပါတယ်အမျိုးသမီးကလည်းမင်းပြောတာလုံးဝမှန်တယ်လို့ထောက်ခံပါတယ်ထို့နောက်ချစ်သူဖြစ်သူကအချစ်ကိုဟန်ဖြစ်မင်းရဲ့အစီအစဉ်ကိုငါတကယ်သဘောကျတယ်နောက်3လလောက်အထိဒီလိုစင်ချဒီမျိုးတွေဆက်ပေးထားစီခြင်းနဲ့ဒါမှငါတို့နှစ်ယောက်တက်တောင့်တက်တာအတူတူအချိန်ဖြုံးနိုင်မှာလို့ပြောပါတယ်အဖေကသမီးဖြစ်သူကိုခုငါတို့ဘာလုပ်ကြမလဲသူမဖုန်းမကင်ဘူးဖြစ်နေတယ်လို့ပြောတော့သမီးကအမှန်တရားကိုသိရအောင်အထဲကိုအမှန်တိုင်းဝင်သွားကြရအောင်လို့ပြောပါတယ်အဖေကလည်းနင်ပြောတာလုံးဝမှန်တယ်ဆိုကနှစ်ယောက်စလုံးတကားကိုခောက်လိုက်ကြပါတယ်အမျိုးသမီးကပြပြတလဲပုံဖို့စူးစမ်းနေချိန်မှာသူမရဲ့ချစ်သူဦးလေးကတကားဖွင့်ပေးခဲ့ပါတယ်အင်ရှင်ဦးလေးကတကားဖွင့်လိုက်ရင်မင်းတို့ဒီမှာဘာလုပ်နေကြတာလဲလို့အံ့ဩစွာမေးလိုက်ပါတယ်ယောက်ျားဖြစ်သူကဟုတ်တယ်ငါမိန်းမအမေရိကသွားတော့ငါအရန်ပြစ်နေတာနဲ့မင်းစီလာပြီးခဏစကားဆက်မြပြောရအောင်လို့ပြန်ဖြေပါတယ်ဦးလေးကဒါဆိုထဲဝင်ခဲ့လေလို့ပြောပြီးအထဲခေါ်သွားစဉ်မိန်းမဖြစ်သူကပုံအောင်မှုစူးစမ်းနေခဲ့ပါတယ်အဲ့ခန်းမှာထိုင်လိုက်ကြတဲ့အခါဦးလေးကမင်းတို့ထိုင်နေငါမုတ်သွားယူပေးမယ်လို့ပြောပြီးသူချစ်သူစီအမြန်သွားကခုပါဆက်ဖြစ်ကြမလဲမင်းယောက်ျားရောက်နေပြီလို့စိုးရိမ်တကြီးပြောလိုက်ပါတယ်ဦးလေးကသူတို့အတွက်ရေယူလာပေးတဲ့အခါယောက်ျားဖြစ်သူကငါမိန်းမကိုအရန်လွှမ်းနေပြီးဗီဒီယိုကောခေါ်ကြည့်အောင်မယ်ဆိုပြီးဖုန်းခေါ်လိုက်ပါတယ်ထိုအခါဖုန်းကဦးလေးရဲ့အိတ်ကက်ထဲမှာမြည်လာခဲ့ပါတယ်အကြောင်းကတော့ဖုန်းကဦးလေးစီမှာရောက်နေလို့ပါယောက်ျားဖြစ်သူကငါမိန်းမရဲ့ဖုန်းကမင်းအိတ်ကက်ထဲရောက်နေပါလားလို့ပြောပြီးမိန်းမဖြစ်သူကိုထွက်လာခဲ့တော့ငါအကုန်လုံးသိသွားပြီလို့ခေါ်လိုက်ပါတယ်မိန်းမဖြစ်သူလည်းထွက်လာပြီးရှင့်ကိုအံ့ဩသွားအောင်စကားနောက်ချင်လို့ပါအဲ့ဒါကြောင့်ဦးလေးအိမ်မှာရှိနေတာပါရှင့်မစုမတာနဲ့ရုတ်တရက်ကြီးဘာလို့ရောက်လာတာလဲလို့စင်ကြေပေးပါတယ်ယောက်ျားဖြစ်သူကမင်းငါ့ကိုမချစ်လို့လေမင်းဒီကောင်းကိုပဲချစ်တာအဲ့ဒါကြောင့်မင်းကိုကွာရှင်းပေးဖို့ငါလာခဲ့တာလို့ပြောလိုက်ပါတယ်မိန်းမဖြစ်သူကခွင့်လွှတ်ဖို့ငိုယိုတောင်းပန်ခဲ့ပေမဲ့ယောက်ျားဖြစ်သူကဘာမှမငြင်းပဲသမီးဖြစ်သူကိုခေါ်ပြီးထွက်သွားခဲ့ပါတော့တယ်ဒီလိုအခြေအနေမျိုးမှာမိန်းမဖြစ်သူကိုကွာရှင်းပေးလိုက်တာမှန်သလားသို့မဟုတ်ခွင့်လွှတ်ပေးခဲ့တင်သလားဆိုတာမိဘပြည်သူတို့ပြောပြခဲ့ကြပါဦး